अलों में मिंगला बाग में आ ऐसी रिबावा सुलाने मामी दादू आने भी रो लुजी में नो दिया ले चूसो बारे दिने जो नमी सभी मार रो शिकेते डा टू डॉली नमी सभी मार के बारे ठीक है तो डाली आसलो शे अगलो से देखों गाला मार लुजी में नो अने ने अदांगा रिवेट की थी साथ यारी हो तो से यारी हो गो डिलो से देखों गाला मार จ้าชีซัวตีนาเมซะโลชิยเนาะยีเกตตะดาลีก็တော့မရှိမသိလို့ပဲမှာဖြစ်ပါတယ်ဒီလိုยีเกตตะดาลีကိုโซลาสนิเนี่ยตัวยี 3 ညနေဆိုလို့ရှိရင်เนาะကျွန်တော်တို့စီမှာရှိပါတယ်ဒီမှာဆိုလို့ရှိရင်ဒီရှိเกตตะดาลีရဲ့အပေါ်ကဖရီးဇင်းခံလေးဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ဒါရှိခဲနေတဲ့ပုံစံလေးဖြစ်ပါတယ်ဒါကအောက်ထပ်ပါဒီအောက်ထပ်မှာဆိုလို့ရှိရင်เนาะဒါကတော့ကူလင်းခံဖြစ်ပါတယ်ဒ
So la dong ye ga de da ti de a twae lu ji min no si ma lat sin mi ma shi le a chein mi ywe ni ya mi ywe a tong ti lo ya ma phit par de ဒီလိုပုံစံမျိုးလေးတွေကိုစိတ်ဝင်စားရဲဆိုလို့ရှိရင်เนาะကျွန်တော်တို့ SCD Power Solar ရဲ့ hotline ဖုန်းနံပါတ်တွေဖြစ်တဲ့3992639918 3992339369ကိုဆက်သွယ်ပါယူမင်းမြတ်နိုင်ပါတယ်။နေ့စဉ်တင်နေတဲ့ဗီဒီယိုကြည့်ရှုခြင်းနဲ့ဆိုရင်เนาะ Power Solar Myanmar ရဲ့ Facebook ဖြစ်တဲ့ Power Solar Myanmar Solar Cell Technology မှာဝင်ရောက်ပြီးတော့လေ့လာကြည့်ရှုနိုင်ပါတယ်။ Sign in လဲဆိုလို့ရှိရင်เนาะရန်ကုန်မှာဆိုလို့ရှိရင်အမှန်93လေးပြီးစေကဘာဝေးအိုးအိမ်မတိုင်မှာရှိပါတယ်။မန္တလေးမှာဆိုလို့ရှိရင်เนาะအမရဗူဒာမြို့နဲ့မှန်တဲ့ရက်ကွက်ကြက်တကြီးလက်မှာရှိပါတယ်။မြန်မာနိုင်ငံလုံးအနေနဲ့လည်းအခြေချစနစ်ကိုစပြီးတော့ရှာရှိနေပြီဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးကြီးကြည့်ရှုပေးတဲ့အတွက်လူချင်းမင်းတို့ကျေးဇူးတင်ပါတယ်တို့နဲ့အတူ SCD Power Solar မြန်မာကအချိန်မရွေးနေရမရွေးအတူရှိနေမှာဖြစ်ပါတယ်